wealth maker ဒီတဲ့နားမှာကျွန်တော်ဒီငွေကြီးနဲ့ပတ်သက်တဲ့ dimension prosperity နဲ့ပတ်သက်တဲ့ဒီ dimension ဒီ realm ကိုကျွန်တော်ဝေငှခြင်းတယ်ကျွေဝခြင်း prosperity ဟာ realm ဖြစ်တယ်ဘောလုံး26အခန်းငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်7ပုံပြင်လိုက်ဣဇက်ဒီမျိုးစေ့ကိုကျဲ၍တနစ်ချင်းတွေအစတရာတော့အသီးနှံကိုရလေဟာဘယ်လောက်လဲအစတရာအဲ့ဒါ realm ဖြစ်တယ်ကျွန်တော်ကြားနေရပြီအစတရာတိုးပွားကျွေဝခြင်းရဲ့မိုးတန်တွေကိုကျွန်တော်စကြားများစွာသောမိုးရွာသောမဲ့အတန်ရှိဒီတဲ့မှာတချို့လူတွေ live ကကျွေဝခြင်းအစတရားပြောင်းပါဣဇက်တနစ်ထဲမှာစီးတဲ့အရင်များတော့ဟာအဲ့ dimension ကိုဒီမှာရှေ့သူတွေညွှိသွားပါစေအဲ့ dimension ကိုပြောင်းသွားပါစေဒီ jump byte တွေကိုကျွန်တော် jump byte အနေနဲ့မဖတ်ချင်တော့အဲ့ဒီ realm တွေကိုသွားခြင်းအဲ့ဒါ spiritual realm ဖြစ်တယ်အဲ့ဒီ jump byte ဟာ jump byte မဟုတ်အဲ့ဒါ spiritual realm ဘာဖြစ်လဲသူဒီကြီးပွားရေးအလွန်စီးစိမ်ကြီးသည့်တိုင်အောင် totally စီးပွားဥစ္စာများပြားစွာဖြစ်လေ wealth maker များအလုပ်တစ်ခုအတွက်ချက်စုတောင်းပေးဦးနော်စလုပ်နေပြီနော် no အဲ့ဒီ realm မဟုတ်ဘယ် realm လဲအလွန်စီးပွားဥစ္စာများပြားစွာဖြစ်မဲ့ဖြစ်တော့စူတောင်းပေးရတဲ့သူတော်မှလက်မလဲဟာများလုံးလို့မအားနိုင်တော့တင့်လုပ်ငန်းများလုံးလို့အဲ့ဒီကောင်းကြီးမျိုးမြင်ပါဖျားသခင်ပေးခြင်းနဲ့ကောင်းကြီးတာဟိုကတနည်းတွင်မှဖြစ်နိုင်ဘာလို့ကျွန်တော်တို့မဖြစ်နိုင်ပါဘာဖြစ်လဲဆိုလို့ရှိရင်အခန်းငယ်14မှာတိုးစုနွားစုကျွန်များနဲ့ပြည်စုံကြွေဝါတိုးစုနွားစုကျွန်များနဲ့ပြည်စုံကိုကြောင့်ဖီလီတီလူတို့ဒီသူ့ကိုညူစုကြည်ဘလောက်ကောင်းကြီးပေးလဲလူတွေညူစုရတဲ့အထိကြွေဝါတာမိဘပေါင်းတော်မများတင့်ကိုညူစုလာတဲ့အခါသူများညူစုမှာစိုးလို့ပြန်ဖုံးတာမလုပ်နဲ့ဒါမှကျန်းစာဒီလိုပြောတယ်တင်းတိုးပွားခြင်းကိုလူအပေါင်းတို့ဟာထင်ရှားစေခြင်းကဤရာများကိုကြိုးစားအားထုတ်လို့တတိခန်းကြီးလေးအငယ်15တင်းတိုးပွားခြင်းအဲ့တော့ဣဇက်ကဟာညူစုတဲ့သူတွေရှိလို့ငါနည်းနည်းရှော့သွားမယ်ကွာဆိုတာမရှိဘူးညူစုခြင်းဆိုတာ envy လို့ခေါ်တယ် envy envy ဒါကြောင့်မလို့လူတွေညူစုတာ envy is betterthan pity လူတွေတနာတာတဲ့ညူစုတာပိုကောင်းတယ်အဲ့ဒါ provoking spirit provoking spirit Isaiah spirit က provoking spirit ဘာလို့လိုက်တာလဲလူတွေညူစုအောင်လုပ်တာလူတွေရဲ့ reaction ကိုဖြစ်ပေါ်အောင်လုပ်တာအဲ့ဒါ provoke လုပ်တဲ့ spirit လူတွေကအခုဘာဖြစ်လာပြီလဲ Isaiah ကိုညူစုလာပြီ Isaiah ကိုတိုက်ခိုက်လာပြီ Isaiah နဲ့ပတ်သက်ပြီးစိတ်ဆိုးလာ reaction တွေပောက်ကွဲတဲ့ reaction တွေ Amen Amen တကောင်းကြီးရတဲ့ကပောက်ကွဲတဲ့ reaction တွေတက်လာဒိန်ပောက်ကွဲတဲ့ comment တွေတက်လာကောင်းကြီးကြောင့် envy is better than pity I choose envy ညူစုတာပဲကြွေးပါတနာစရာကောင်းတဲ့ဘဝကိုမကြွေးနဲ့